ဆရာကြီးဆရာမကြီးများအားလုံးမင်္ဂလာပါရှင်ကျွန်မကတော့အမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနအနေနဲ့မူလတန်းသင်ယူသည့်မြန်မာစာဘာသာစကားသင်ကြားနည်းနဲ့ပတ်သက်တဲ့အပိုင်းကသင်ယူပိုင်းဆိုင်ရာကိုရှင်းလင်းဆွေးနွေးသွားမှာဖြစ်ပါတယ်အခုဆက်လက်ပြီးကျမကသင်ယူသည့်မူလတန်းမြန်မာစာဘာသာနဲ့ပတ်သက်ပြီးရှင်းလင်းဆွေးနွေးသွားမှာဖြစ်ပါတယ်ရှင်ရှင်းလင်းဆွေးနွေးသွားတဲ့အခါမှာလည်းကျမအခုဖော်ပြထားတဲ့အတိုင်းကျမတို့ရဲ့မူလတန်းအစဉ်မြန်မာစာမှာဆိုရင်ပထမတန်း၊ဒုတိယတန်း၊တတိယတန်း၊စတုတ္ထတန်းနဲ့ပဉ္စမတန်းဆိုပြီးတော့အတန်း၅တန်းရှိပါတယ်။အခုကျမတို့ရဲ့ဖတ်စာအုပ်မှာပုံဖော်ထားတဲ့ရုပ်ပုံလေးတွေကိုကြည့်ခြင်းအပြင်မြန်မာစာဘာသာရပ်ဆိုင်ရာသင်ကြားသင်ယူမှုဆိုင်ရာအကြောင်းအရာတွေနဲ့ဘလို့ချိတ်ဆက်ထည့်သွင်းထားလဲဆိုတာကိုဆရာဆရာမတို့အနေနဲ့ပုံဖော်မြင်တွေ့ကြရမှာဖြစ်ပါတယ်။ဒါကတော့မူလတန်းသင်ဆရာဆရာမများအတွက်ကျမတို့မူလတန်းသင်ယူသင်မြန်မာဖတ်စာအုပ်ကိုဘယ်လိုဖွဲ့စည်းထားတယ်လဲဆိုတာချင်းချင်းပြပြသွားမှာဖြစ်ပါတယ်ရှင်။ကျမတို့ရဲ့သင်ယူသင်မူလတန်းမြန်မာဖတ်စာမှာကျောင်းသုံးစာအုပ်နဲ့ဆရာလက်ညွန်ဖွဲ့စည်းပုံ၊သင်ကြားသင်ယူမှုလုပ်ငန်းတွေ၊သင်ယူသင်မူလတန်းဖတ်စာကိုဘယ်လိုသင်ကြားမှာလဲ။စစ်ဆေးကဲ့ဖြတ်ခြင်းအပိုင်းနဲ့ဆရာလက်ညွန်မှာပါဝင်တဲ့သင်ခန်းစာအစီအစဉ်တွေနဲ့ပတ်သက်ပြီးပိုင်းခြားစိတ်ဖြာခြင်းစားတဲ့အကြောင်းအရာတွေကိုလေ့လာကြရမှာဖြစ်ပါတယ်ရှင်။တင်ယူတဲ့မူလတန်းမြန်မာဘာသာမှာဆိုရင်ဒီပုံရအချက်များအနေနဲ့ချုပ်ငုံရည်ရွယ်ချက်အတန်းလိုက်ရည်ရွယ်ချက်နေပယ်များသတ်မှတ်ထားခြင်းတို့ပါဝင်ပြီးပြဋ္ဌာန်းစာအုပ်နဲ့ဆရာလက်ညွန်ဖွဲ့စည်းပုံမှာဆိုရင်နေပယ်အလိုက်သင်ခန်းစာအမျိုးအစားနေပယ်အလိုက်ရည်ရွယ်ချက်များနေပယ်အလိုက်သင်ခန်းစာများအပြင်ဆရာလက်ညွန်ဖွဲ့စည်းပုံဆရာလက်ညွန်အသုံးပြုပုံနဲ့အတန်းလိုက်ရရှိနိုင်မဲ့စွမ်းရည်တွေနဲ့ဖွဲ့စည်းထည့်သွင်းထားရဆိုတာကိုဆရာဆရာမတို့မြင်တွေ့ကြရမှာဖြစ်ပါတယ်။အတန်းလိုက်နေပယ်သတ်မှတ်ချက်များအနေနဲ့ကျမတို့မူလတန်းသင်ယူသင်မြန်မာဖတ်စာအုပ်မှာဆိုရင်နေပယ်၄ခုဖြစ်တဲ့အခြေခံအနာအကြာအပြောစုအဖတ်အယွတ်အရေးသားဆိုပြီးတော့အပိုင်းလေးပိုင်းအဖြစ်နေပယ်သတ်မှတ်ထားပါတယ်။အဲ့ဒီပုံမှာမူတည်ပြီးအတန်းစဉ်အလိုက်ရရှိသွားမဲ့စွမ်းရည်တွေကတော့ကျမတို့ရဲ့မူလတန်းအစစ်မှာဆိုရင်ပထမတန်းမှာထားတဲ့ဒုတိယတန်းမှာထားတဲ့ဆိုပြီးတော့တစ်ခုနဲ့တစ်ခုတန်းတန်းနဲ့တန်းတန်းပိုင်းခြားသတ်မှတ်ထားခြင်းမရှိပါဘူး။အခုကျမပြထားတဲ့ပုံလေးလိုပါပဲ။ခရုပတ်ပုံစံအတိုင်းပထမတန်းကနေပစ္စမတန်းအထိပထမတန်းဒုတိယတန်းတတိယတန်းစတုတ္ထတန်းပစ္စမတန်းဆိုပြီးတော့ပစ္စနဲ့တစ်စင်းမြင့်တက်သွားတဲ့ပုံစံနဲ့တင်ယိုးတွေကိုချိတ်ဆက်ထည့်သွင်းထားတာကိုဆရာဆရာမတို့မြင်တွေ့ကြရမှာဖြစ်ပါတယ်။ဒီလိုထည့်သွင်းခြင်းအပြင်ကျမတို့ရဲ့မူလတန်းမြန်မာတင်ယိုးသစ်ဖတ်စာအောက်ကဆိုရင်အတန်းလိုက်နေပယ်အလိုက်သင်ခန်းစာ content အလိုက်တစ်စင်းနဲ့တစ်စင်းချိတ်ဆက်ပြီးတော့မြင့်တက်သွားတဲ့ပုံစံကိုတွေ့မြင်ကြရမှာဖြစ်ပါတယ်။ဒါကတော့ကျမတို့ရဲ့ level 4ခုချတဲ့နေရာမှာအခြေခံ level ကိုကျမတို့ကအတန်းစံလိုက်ဘယ်လိုချိတ်ဆက်ထားလဲဆိုတာကိုထည့်သွင်းဆွေးနွေးသွားမှာဖြစ်ပါတယ်။ဒီလိုထည့်သွင်းတဲ့အခါမှာလည်းအခြေခံပိုင်းမှာဆိုရင်အပိုင်းနှစ်ပိုင်းခွဲခြားထားတာရှိပါတယ်။ပထမပိုင်းအနေနဲ့ကျမတို့ကဘာသာစကားတံတားဝေါ်ဟာရအပိုင်းကိုပထမတန်းအနေနဲ့ပစ္စမတန်းအထိသင်ခန်းစာတွေကိုဘလို့အကြောင်းအရာတွေနဲ့ချိတ်ဆက်ထားလဲဆိုတာကိုရှင်းလင်းဆွေးနွေးသွားမှာဖြစ်ပါတယ်။ပထမတန်းမှာဆိုရင်ဘီ33လုံးတရနဲ့ဘီတွဲတွေကိုအတန်ထွက်မှန်ကန်စွာပြောဆိုရွတ်ဖတ်ရေးသားတခြင်းဆိုတဲ့ level ကိုသတ်မှတ်ထားပါတယ်။ဒုတိယတန်းမှာဆိုရင်ဘီ33လုံးတရဘီတွဲနဲ့အသက်များကိုအတန်ထွက်မှန်ကန်ပြောဆိုရွတ်ဖတ်ရေးသားတတ်ဖို့ရည်ရွယ်သတ်မှတ်ထားတာဖြစ်ပါတယ်။ဒီမှာဆိုရင်ပထမတန်းနဲ့ဒုတိယတန်းရဲ့ချိတ်ဆက်မှုမှာဒုတိယတန်းမှာဗီရွဲတွေအပြင်အသက်စကားလုံးတွေပါပါဝင်လာတာကိုဆရာတို့ဆရာမတို့အနေနဲ့တွေ့မြင်ရမှာဖြစ်ပါတယ်။ရုပ်ပုံနဲ့ဆရာရဲ့ပြောစကားအနေနဲ့တစ်ဆင့်ဝါဒအသစ်များတိုးပွားခြင်းကျောင်းသားနဲ့ကျောင်းနဲ့သက်ဆိုင်တဲ့ဝါဒတွေတိုးပွားခြင်းတွေကိုပထမတန်းမှာအနေပဲသတ်မှတ်ထားပြီးတော့ဒုတိယတန်းမှာတော့ပုံဖြတ်ပုံရက်ကိုနားလည်အသုံးပြုခြင်းပြောဘာသာစကားနဲ့အရေးဘာသာစကားရဲ့မတူညီမှုတွေကိုသိရှိနိုင်အောင်အခြေခံအစစ်အနေနဲ့နေပဲအမျိုးမျိုးသတ်မှတ်ထားတာဖြစ်ပါတယ်။တတိယတန်းမှာဆိုရင်ပထမတန်းနဲ့ဒုတိယတန်းထက်အစစ်မြင့်တဲ့သင်ခန်းစာဘာစကားပြောတွေကိုအတန်အနေအမြင့်အဖက်အတောက်မှန်မှန်နဲ့ပြောဆိုတတ်ခြင်းစကားပုံဆိုရိုးစကားတွေကိုသိရှိခြင်း
မင်းစင်တုံဝဟရာစကလုံးသက်များကိုသိရှိခြင်းပုဖြတ်ပုဖြတ်တင်ဂိတများကိုနားလည်အသုံးပြုရေးသားတတ်ခြင်းနဲ့အဆင့်အတန်းအဆင့်နဲ့ကိုက်ညီရဝက်ကြရီစာပိုင်းတွေကိုရေးသားတတ်စေဖို့အခြေခံအနေနဲ့ထည့်ထားဖြစ်ပါတယ်ဒီလိုအခြေခံတွေကိုထည့်သွင်းထားတာဟာဆိုရင်ကျောင်းသူကျောင်းသားတွေအနေနဲ့မဖြစ်မနေသိတဲ့နာတွေကိုထည့်သွင်းရေးဆွဲသတ်မှတ်ထားတာဖြစ်ပါတယ်စုံထားတယ်မှာဆိုရင်တော့အတန်းအဆင့်နဲ့ကိုက်ညီမှုရှိတဲ့ကျန်းမာရေးယဉ်ကျေးမှုတမိုင်းနဲ့သိပ္ပံဆိုင်ရာစကားလုံးသစ်တွေကိုသိရှိဖို့စကားဆက်အသုံးတွေကိုနားလည်ပြီးပြောတတ်ရေးတတ်ဖို့အဓိပ္ပာယ်နည်းစပ်တူညီတဲ့စကားလုံးတွေကိုပြောဆိုသုံးနှုန်းတတ်ဖို့အပြင်ကင်းစည်ပတ်စင်နဲ့ပတ်သက်တဲ့စကားလုံးတွေကိုရည်ရည်နှီးသုံးတတ်နိုင်ဖို့အခြေခံအဆင့်မှာရည်ရွယ်တင်ကြားရတာဖြစ်ပါတယ်။မူလနဲ့အထက်ဆင့်ဖြစ်တဲ့ဒီစတုထာတန်းနဲ့ပစ္စမတန်းမှာဆိုရင်မူလနဲ့အောက်ဆင့်နဲ့မတူတဲ့အဆင့်မြင့်ဝါတဲ့တည်ရင်တရားတည်မူလုပ်ငန်းတွေကိုပါဝင်အောင်ရည်ဆွဲထားတာကိုဆရာရှင်မတို့အနေနဲ့မြင်တွေ့နိုင်မှာဖြစ်ပါတယ်။ပြစ်စမရမဆိုရင်မိမိရဲ့စိတ်ခံစားမှုထင်မြင်ချက်အတွေ့အကြုံတွေကိုအခြားသူတွေနားလည်အောင်ပြောပြခြင်းတန်တူကြောင်းခွဲစကားလုံးမျိုးကိုသိရှိနားလည်အောင်အခြေခံစစ်မှာထည့်သွင်းထားပါတယ်ဒီအကြောင်းအရာဆိုရင်စတ္ထမတန်းအလေတန်းမှာစက်ပြီးတော့သင်ရမယ်လေ့လာရမယ်အပိုင်းတွေဖြစ်ပါတယ်နောက်ပြီးတော့အပြောဘာသာစကားနဲ့အရေးဘာသာစကားတို့ရဲ့ကွဲပြားခြားနားတော့စကားလုံးအသစ်တွေကိုသိရှိခြင်းအပြောနဲ့အရေးကြားကွဲပြားခြားနားမှုကိုသိရှိပြီးရေးသားခြင်းအတန်းဆင့်နဲ့ကိုက်ညီရဲ့စာတွေကိုမှန်ကန်စွာရွေးပတ်တတ်ခြင်းစတဲ့ level တွေကိုဘာသာစကားပိုင်းဆိုင်ရာတရားဝဟတာပိုင်းမှာအခြေခံ level အဖြစ်ထည့်သွင်းသတ်မှတ်ထားပါဖြစ်ပါတယ်ရှင်အခုတစ်ခါမှာတော့အခြေခံ level တွေကမှကျောင်းသူကျောင်းသားတွေရဲ့စိတ်ပိုင်ဝင်စားမှုနဲ့အခြားဆိုပြီးတော့သတ်မှတ်ထားတဲ့ level တွေအကြောင်းကိုဆွေးနွေးချင်ပါတယ်။ကျောင်းသူကျောင်းသားတွေဟာပထမတန်းမှာဆိုရင်မြန်မာစာကိုစိတ်ပိုင်ဝင်စားလာခြင်းမြန်မာစာကိုပျော်ရွှင်စွာသင်ယူလေ့လာခြင်းဆိုတဲ့ level တွေကိုရရှိမှာဖြစ်ပါတယ်။အဲဒီလိုပဲဒုတိယတန်းမှာလည်းမြန်မာစာကိုစိတ်ပိုင်ဝင်စားလာခြင်းမြန်မာစာကိုပျော်ရွှင်စွာလေ့လာသင်ယူခြင်းဆိုပြီးတော့ level တူသတ်မှတ်ထားတာကိုတွေ့နိုင်မှာဖြစ်ပါတယ်တတိယတန်းမှာဆိုရင်တော့မြန်မာစာသင်ယူရမှာမိမိကိုယ်တိုင်စဉ်းစားတွေးခေါ်ကပြောဆိုတတ်ခြင်းနားထောင်တတ်ခြင်းအပြင်မြန်မာစာကိုပျော်ရွှင်စွာလေ့လာသင်ယူပြီးစာမျိုးမျိုးကိုကိုယ်တိုင်ဖတ်ယူလို့စိတ်မွေးမြူခြင်းကိုတွေ့ရမှာဖြစ်ပါတယ်မူလတန်းအောက်ဆင့်ရဲ့ဒီတတိယတန်းဟာဆိုရင်မူလတန်းထက်ဆင့်ရဲ့စတုထာတန်းရဲ့အခြေခံ level အဆင့်တွေတူညီရာကိုဆရာဆရာမတို့မြင်တွေ့နိုင်မှာဖြစ်ပါတယ်ဒါပေမဲ့လည်းဒီလို level သတ်မှတ်မှုတူပေမဲ့သင်ခန်းစာပါအကြောင်းအရာတွေကတော့အတန်းအနေထားလိုက်အသက်အနေထားလိုက်သင်ခန်းစာပါဝင်မှုတွေကကွာခြားမယ်ဆိုတာကိုဆရာဆရာမတို့ဖတ်စာအုပ်မှာလေ့လာကြည့်ရှုနိုင်ပါတယ်ပြင်စမရမ်းမှာဆိုရင်တော့ရည်ရွယ်ချက်အကြောင်းအရာတွေနဲ့စီလျော်တဲ့စာသားအသုံးနှုန်းတွေနဲ့အရေးသားတွေဟာမှန်ကန်မှုရှိမရှိလေ့လာဆန်းစစ်ကိုယ်တိုင်လေ့လာဆန်းစစ်တတ်တဲ့စိတ်တွေဖြစ်ပေါ်လာခြင်းမိမိအတွေ့အခေါ်တွေပို့ပြီးတော့ကျေပြန့်လာစေမှုအတွက်အချက်အလက်အမျိုးမျိုးကိုကိုယ်တိုင်ရှာဖွေစူးစမ်းလိုစိတ်ဖြစ်ပေါ်လာခြင်းတို့ကိုနှုတ်ဆပေးနိုင်မယ်လို့ယုံကြည်ပြီးတော့ဒီလိုအခြေခံအဆင့်တွေကိုသတ်မှတ်ထားတာဖြစ်ပါတယ်။ဒီအခြေခံအဆင့်တွေရဲ့အခြားမှာဆိုရင်ပထမတန်းနဲ့ဒုတိယတန်းအတွက်ထည့်သွင်းဖြည့်ဆည်းထားတာရှိပါတယ်။ဒီပထမတန်းနဲ့ဒုတိယတန်းမှာအခြား level တွေအနေနဲ့ကိုနေဟန်ထွားမှန်ကန်စွာနဲ့စာအုပ်ကိုဖတ်ခြင်းခဲတံကိုစနစ်တကျကိုင်သွဲရေးသားတတ်ဖို့လေကျမတို့ကနေပဲသတ်မှတ်ထားတာရှိပါတယ်ရှင်။နားထောင်ခြင်းပြောဆိုခြင်းနဲ့ပတ်သက်တဲ့နေပဲကိုသတ်မှတ်တဲ့အခါမှာကျောင်းသူကျောင်းသားတွေရဲ့သက်ဆိုင်ရာစွမ်းရည်အလိုက်သိမြင်ရမယ့်နေပဲတွေကတော့ပထမတန်းမှာဆိုရင်မိမိနဲ့ရင်းနှီးပြီးသားအကြောင်းအရာတွေကိုပြောကြခြင်းအချင်းချင်းရင်းနှီးပြောဆိုဆက်ဆံခြင်းသူတစ်ပါးပြောကြတဲ့အကြောင်းအရာတွေကိုစိတ်ဝင်စားနားထောင်တတ်ဖို့သတ်မှတ်ထားပါတယ်။ဒုတိယတန်းမှာဆိုရင်တော့မိမိတို့သိပြီးတဲ့အကြောင်းအရာတွေကိုပြောဆိုခြင်းစကားပြောတဲ့အခါအသံအတိုးချက်အနှေးအမြန်ကိုသတိပြုကပြောဆိုခြင်းဟန်အမူအရာကိုအသုံးပြုပြီးအချင်းချင်းရင်းနှီးပြောဆိုဆက်ဆံခြင်းတို့အပြင်သူတစ်ပါးပြောကြတဲ့အဓိကဆိုလိုရင်းကိုသိရှိခြင်းဆိုပြီးတော့သတ်မှတ်ထားတာရှိပါတယ်။တတိယတန်းမှာဆိုရင်တော့မိမိမှတ်သားထားတဲ့
မှတ်သားထားရဲ့အချက်တွေကိုအတန်းရှိမှပြောဆိုတတ်ခြင်း၊ယဉ်ကျေးမှုမှာဆိုပြောဆိုဆက်ဆံတတ်ခြင်း၊စာသားကိုလိုက်ပြီးဟန်ပန်မှုရာနှင့်တကွာတရုတ်ဆောင်ပြောဆိုတိုင်ခြင်း၊ပုံမြင်အဆုံးသက်ကိုမိမိရဲ့စိတ်ကိုအတိုင်းပြောပြခြင်း၊မှတ်စုမှာမှတ်သားထားတဲ့အကြောင်းအရာတွေကိုအခြေခံပြီးပြောဆိုတတ်ခြင်း၊အတန်းစင်းနဲ့ကိုက်ညီတဲ့ပြင်ပစာကြောင်းများကိုလည်းပြန်လည်ပြောဆိုတတ်ခြင်းဆိုပြီးတော့မူလရန်အောက်ဆင့်ဖြစ်တဲ့ပထမရန်၊ဒုတိယရန်၊တတိယရန်အတွက်နေပယ်ရီသတ်မှတ်ထားပါတယ်။မူလရန်ထက်ဆင့်ဖြစ်တဲ့စတုထရန်နဲ့ပြစ္ဆမရန်မှာဆိုရင်တော့စတုထရန်မှာဆိုရင်ကျောင်းသူကျောင်းသားတွေကကိုယ်တိုင်ပြောဆိုလိုတဲ့အကြောင်းအရာတွေကိုသူတစ်ပါးနားလည်လွယ်အောင်နားလည်အောင်စဉ်းစားပြောဆိုတတ်ခြင်းကိုကြားမှုတဲ့အကြောင်းအရာတွေနဲ့ဆက်လင်းပြီးတော့ကိုယ့်ရဲ့ထင်မြင်ချက်ကိုကြိုးကြောင်းစီလျောင်းပြောဆိုတတ်ခြင်းပုံမြင်ရဲ့အဆောက်အအုံနားထောင်ပြီးပုံမြင်ရဲ့အဆုံးသက်ကိုမိမိရဲ့စိတ်ကိုအတိုင်းပြောဆိုနိုင်ခြင်းရိုးရှင်းပြီးလွယ်ကူတဲ့ပုံမြင်တူတွေကိုပြောဆိုခြင်းသူတို့ဘာပြောဆိုတဲ့အကြောင်းအရာတွေပေါ်လာပြီးမိကုံးအမေးဖြေလုပ်တတ်ခြင်းတို့ကိုသတ်မှတ်ထားပါတယ်။ပြစ္စမဓမ္မဆိုရင်တော့အတန်းရှိထွက်ပြီးတော့မိမိရဲ့ကိုယ်ပိုင်ထင်မြင်ယူဆချက်တွေကိုအကြောင်းပြချခိုင်လုံစွာရှင်းလင်းပြောဆိုတတ်ခြင်းနဲ့ပစ္စည်းတစ်ခုမှပါဝင်တဲ့အညွှန်းအစာတွေကိုဖတ်တတ်လာနိုင်မှုအထိနားထောင်ခြင်းနဲ့ပြောဆိုခြင်းဆိုင်ရာသက်ဆိုင်ရာစွမ်းရည်တွေရရှိဖို့ကျမတို့ကထည့်သွင်းတာရာဖြစ်ပါတယ်။နားထောင်ခြင်းပြောဆိုခြင်းနဲ့ပတ်သက်တဲ့နေပယ်အဆင့်တွေကိုသတ်မှတ်တဲ့အခါမှာဒီတစ်ခါမှာတော့ဆွေးနွေးခြင်းဆိုင်ဆွေးနွေးခြင်းနဲ့ဆိုင်တဲ့ကြွေးကျင်မှုတွေနေပယ်တွေအကြောင်းကိုဆွေးနွေးခြင်းပါတယ်ပထမဓမ္မဆိုရင်လွယ်ကူတဲ့အကြောင်းအရာတွေနဲ့တွေကိုအခြားသူများနဲ့ပြောဆိုတတ်ခြင်းဆိုတဲ့နေပယ်ကိုသတ်မှတ်ထားပါတယ်ဒုတိယဓမ္မဆိုရင်တော့အခြားသူများရဲ့ပြောဆိုချက်တွေကိုနားထောင်ပြီးမိခွန်းများပြန်လည်မိတတ်ခြင်းအတန်းရှိမှာကိုယ့်ရဲ့ထင်မြင်ချက်တွေကိုပြောဆိုခြင်းသင်္ကန်းစာပါပုံမြင်ကြပြတွေကိုရွတ်ဖတ်ပြီးတော့မိမိရဲ့စိတ်ခံစားမှုထင်မြင်ချက်တွေကိုအတန်းသာအချင်းချင်းအုပ်စုလိုက်ပြောဆိုဆွေးနွေးခြင်းကိုသတ်မှတ်ထားပါတယ်။ဒီပထမရက်နဲ့ဒုတိယရက်မှာဆိုရင်အတန်းတန်းနဲ့တန်းအတန်းလိုက်အဆင့်နေသတ်မှတ်ချက်တွေကွာခြားရတယ်လို့ရရှိရမယ်နယ်ပယ်တွေကွာခြားသွားတယ်လို့ဆရာဆရာမတို့မြင်တွေ့နိုင်မှာဖြစ်ပါတယ်။တတိယဓမ္မဆိုရင်တော့သင်္ကန်းစာပါဖတ်စာပုံမြင်ကြပြတွေကိုရွတ်ဖတ်ပြီးတော့မိမိရဲ့စိတ်ခံစားမှုထင်မြင်ချက်တွေကိုအုပ်စုလိုက်ဖြစ်စေတဦးချင်းဖြစ်စေပြောဆိုခြင်းကျောင်းတွင်းလုံဆောင်ချက်လုပ်ငန်းတွေကိုကျောင်းသူကျောင်းသားတွေကလက်တွေ့ကိုယ်တိုင်လုံဆောင်ခြင်းများခြင်းတွေနောက်ပြီးတော့အုပ်စုဖွဲ့စည်းနေခြင်းတွေပါဝင်လာမှာဖြစ်ပါတယ်မူလရန်ထက်ဆင့်ဖြစ်တဲ့စတုထဓမ္မဆိုရင်တော့ခေါင်းစဉ်လိုက်မိမိရဲ့ထင်မြင်ယူဆချက်တွေကိုအုပ်စုတွင်ဆွေးနွေးပြီးပြောကြမဲ့အကြောင်းအရာတွေကိုဆုံးဖြတ်ခြင်းအဖြစ်အပျက်အကြောင်းအရာနဲ့မိမိရဲ့ထင်မြင်ချက်တွေကိုခွဲခြားပြောဆိုတတ်ခြင်းတို့အပြင်အုပ်စုတွေအတွင်းဆွေးနွေးတဲ့အခါမှာမိမိကြားရတာဝန်တွေကိုခွဲဝေလုံဆောင်တတ်ခြင်းတို့ပါဝင်ရမှာဖြစ်ပါတယ်ပြစ္စမဓမ္မဆိုရင်တော့မိမိနဲ့သက်တဲ့အကြောင်းအရာကိုရွေးချယ်ရတဲ့အကြောင်းရင်းဘာကြောင့်ကြိုက်တယ်ဆိုတဲ့အကြောင်းရင်းတော့ကြိုက်နေတတ်ရတယ်ဆိုတဲ့အကြောင်းရင်းတခြားသူတွေရဲ့ထင်မြင်ယူဆချက်တွေကိုအုပ်စုတွင်ဆွေးနွေးခြင်းအခြားအုပ်စုများကိုလည်းကြောင်းကျိုးစီလျော်စွာပြန်လည်ပြောပြတတ်ခြင်းအခြားသူတွေပြောကြားထားတဲ့အချက်တွေကိုနားထောင်ပြီးတော့အချင်းချင်းပြန်လည်အကြံပေးဆွေးနွေးခြင်းဆိုတဲ့ level တွေကိုရရှိစေဖို့ဒီသင်ရိုးတွေထဲမှာထည့်သွင်းဆွေးနွေးထားတာကိုဆရာဆရာမတို့လေ့လာနိုင်မှာဖြစ်ပါတယ်ဒါကတော့ရွတ်ဖတ်ခြင်းနဲ့ဆိုင်တဲ့နေပယ်တွေကိုဆွေးနွေးတော့မှာဖြစ်ပါတယ်ရွတ်ဖတ်ခြင်းမှာလည်းနှစ်ပိုင်းပါဝင်ပါတယ်ပထမပိုင်းအနေနဲ့အသိပေးလိုတဲ့အချက်နဲ့ဆိုင်တဲ့ကြွန့်ကျင်မှုတွေကိုကြွန့်ကျင်မှုနေပယ်တွေကိုဆွေးနွေးတော့မှာဖြစ်ပါတယ်တနည်းအားဖြင့်အကြောင်းအရာအချက်လက်တွေကိုအသေးစိတ်တိကျစွာဖော်ပြထားတဲ့နေပယ်တွေဖြစ်ပါတယ်ပထမဓမ္မဆိုရင်ရှင်းလင်းဖော်ပြချက်တွေကိုကျောင်းသူကျောင်းသားတွေကစိတ်ဝင်စားလာခြင်းအချင်းဆိုတဲ့နေပယ်ကိုသတ်မှတ်ထားပါတယ်ဒုတိယဓမ္မဆိုရင်တော့ရှင်းလင်းဖော်ပြချက်တွေပါဝင်တဲ့ဖတ်စာများကိုပျော်ရွှင်စွာရွတ်ဖတ်ခြင်းရှင်းလင်းဖော်ပြချက်များပါဝင်သောဖတ်စာများကိုဖတ်ပြီးအကြောင်းအရာများကိုနားလည်ခြင်းတို့ပါဝင်ပါတယ်တတိယဓမ္မဆိုရင်တော့ဖတ်စာပါအဓိကဆိုလိုရင်းများကိုသိရှိနားလည်ပြီးဖတ်တတ်ခြင်းဖတ်စာပါအကြောင်းအရာအချက်လက်များကိုဖတ်ရှုပြီးမိမိအတွေ့အကြုံနဲ့ဆက်စပ်၍ပြောဆိုဆွေးနွေးနိုင်ခြင်းမိမိနဲ့သက်ရာပြင်ပဖတ်စာပါအကြောင်းအရာများကိုဖတ်ရှုပြီးချင်းချင်းအကြံဉာဏ်များဖလှယ်ခြင်းတို့ပါဝင်တာဖြစ်ပါတယ်ဒီမူလရန်အောက်ဆင်းအတန်းသုံးဓမ္မဆိုရင်တဒန်းမိတဒန်းအစစ်နေမြင်လာတာကိုဆရာကြီးဆရာမကြီးတို့မြင်တွေ့ရမှာဖြစ်ပါတယ်မူလရန်ထက်ဆင့်ဖြစ်တဲ့ဒီစတုထရမှာဆိုရင်တော့အတိပေးလိုတဲ့အချက်အလက်ဖွဲ့စည်းတိစောက်ပေါ်နားလည်ခြင်းအတိပေးလိုတဲ့အချက်အလက်ကိုဖတ်ပြီးမိမိထင်မြင်ချက်အကြံဉာဏ်များကိုအုပ်စုတွင်ဆွေးနွေးနိုင်ခြင်းဒီမှာဆိုရင်တဆင့်တက်လာတာကို
ဆရာကြီးဆရာမကြီးတို့တိတ္တတာမြင်နိုင်မှာဖြစ်ပါတယ်ပို့ပြီးတော့ကိုယ့်ရဲ့အကြံတွေကိုဆွေးနွေးနိုင်တဲ့အဆင့်ဒီရောက်လာပြီပေါ့နော်ဒါဆွေးနွေးခြင်းပိုင်းဆိုင်ရာကိုရောက်သွားတာဖြစ်ပါတယ်။နောက်တစ်ချက်ကတော့မိမိစိတ်ဝင်စားသောစာများကိုရှောက်ဖွေဖတ်ရှုခြင်း၊အဖြစ်အပျက်နှင့်မိမိရဲ့ထင်မြင်ချက်ကိုခွဲခြားသိရှိခြင်း၊ပုံနှင့်ဇာတ်ပါဖော်ပြခြင်းများကိုနားလည်၍ဖတ်ရှုတတ်ခြင်း၊နောက်ဆုံးမှာတော့စာရေးသူပြောလိုတဲ့ရည်ရွယ်ချက်အကြောင်းအရာများကိုနားလည်ခြင်းစတဲ့ level ကိုခွဲခြားသတ်မှတ်ထားတာဖြစ်ပါတယ်။ပစ္စမရမဆိုရင်တော့သတင်းစာ၊ဂျာနယ်နဲ့မဂဇင်းတွေမှာပါဝင်တဲ့ဝတ္ထုတို့ပုံမြင်ဘူးသူဒ္ဓဖတ်စာများကိုရှောက်ဖွေဖတ်ရှုပြီးနေ့စဉ်ဘဝမှာပြန်လည်ပြောဆိုသုံးနှုန်းတတ်ခြင်းဖတ်စာအမျိုးမျိုးရဲ့စာကြောင်းရှိတွေကိုအတန်တိတ်မြင်မြန်ဆန်ဆန်ဖတ်ခြင်းနဲ့ပါဝင်တဲ့အကြောင်းအရာတွေကိုနားလည်သဘောပေါက်ခြင်းဖတ်ရှုထားသောအကြောင်းအရာအနှစ်ဆက်လင်းသောစိတ်ခံစားချက်များအခြေအနေများကိုအုပ်စုတွင်မှဆွေးနွေးပြီးအနှစ်ချုပ်တတ်ခြင်းရည်ရွယ်ချက်ပေါ်လိုက်၍စာများကိုရွေးချယ်ဖတ်တတ်ခြင်းမိမိသိလိုတဲ့အချက်အလက်တွေကိုရွေးချယ်ဖတ်တတ်ခြင်းဖတ်စာတဘောကိုဖတ်ရှုပြီးဖြည့်ရမှန်နဲ့ထင်မြင်ချက်တဘောကိုဝေဖန်ပါချတတ်ခြင်းစာတစ်ပိုက်ကိုဖတ်ရမှာစာတူတော်လည်းအတွေးအဆကိုမတူတဲ့အချက်တွေကိုဖော်ထုတ်တတ်ခြင်းစတဲ့ level တွေနဲ့ပိုင်းခြားသတ်မှတ်ထားတာဖြစ်ပါတယ်ဒီ level တွေကိုကြည့်ခြင်းအပြင်ရွေးဖတ်ခြင်းဆိုင်ရာအပိုင်းမှာဆိုရင်ကျောင်းသူကျောင်းသားတွေအနေနဲ့ဥလာရန်မြန်မာစာသင်ယူတဲ့ကျောင်းသူကျောင်းသားရဲ့အနေနဲ့တစ်စိတ်မိတစ်စိတ်တိုးတက်လာတာ ਨੇ ပဲတတ်မှတ်မှုမတူတာတွေကိုဆရာကြီးဆရာမကြီးတို့သိရှိနိုင်မှာဖြစ်ပါတယ်။ရွေးဖတ်ခြင်းဆိုင်ရာ ਨੇ ပဲအနေနဲ့ဒုတိယပိုင်းကိုဆွေးနွေးရမယ်ဆိုရင်ကဗျာစာပေနဲ့ဆိုင်တဲ့ကျွမ်းကျင်မှုအကြောင်းကိုဆွေးနွေးမှာဖြစ်ပါတယ်။ဒီကဗျာစာပေနဲ့ဆိုင်တဲ့ကျွမ်းကျင်မှုတွေမှာဆိုရင်ပထမရမ်းမှာဆိုရင်ကဗျာကိုအတန်အနည်းတန်ထားမှမှရွတ်ဆိုခြင်း၊ဆရာပြောပြတဲ့ပုံမြင်တွေကိုနားထောင်ပြီးဆရာနောက်မှလိုက်ရွတ်ဖတ်ခြင်း၊ပုံမြင်ကိုဖတ်ကအကြောင်းအရာများနားလည်ခြင်းဆိုပြီးတော့ပိုင်းခြားသတ်မှတ်ထားပါတယ်။ဒုတိယရမ်းမှာဆိုရင်တော့ကဗျာရွတ်ဆိုရာတွင်အတန်အနည်းတန်ထားမှန်ကန်စွာရွတ်ဆိုခြင်း၊ပုံမြင်ကိုပျော်ရွှင်စွာနားထောင်ခြင်း၊ဖတ်ခြင်းပြုလုပ်နိုင်ခြင်းပုံမြင်ကိုဖတ်ကအကြောင်းအရာများကိုနားလည်ခြင်းဇာတ်ကောင်များ၏စိတ်ခံစားမှုများကိုနားလည်ခြင်းပုံမြင်ရပေတဲ့ရတနှင့်ခံစားချက်တွေကိုရရှိပြီးတငယ်ချင်းများ၏ခံစားချက်တွေကိုပုံပုံစိတ်ဝင်စားလာခြင်းတို့ပါဝင်ပါတယ်တတိယရမဆိုရင်တော့ကဗျာပုံမြင်တွေကိုအတန်အနည်းတန်ထားမှန်ကန်စွာနဲ့ရွတ်ဖတ်ခြင်းကဗျာပုံမြင်ပါအကြောင်းအရာတို့ကိုနားလည်ပြီးဖတ်ခြင်းပုံမြင်ကိုဖတ်ပြီးတော့အဓိကအကြောင်းအရာကိုမိမိစကားဖြင့်ပြန်လည်ပြောပြနိုင်ခြင်းပုံမြင်ကိုခန်းစားပြီးတော့မိမိစိတ်ကူးထင်မြင်ချက်တွေကိုတငယ်ချင်းတွေနဲ့အတူပြောနိုင်ခြင်းအရေးပုံစံနဲ့ရေးသားထားတဲ့ပုံမြင်ကိုဖတ်ပြီးအကြောင်းအရာကိုနားလည်ခြင်းတို့ဖြစ်ပါတယ်မူလတန်းထပ်ဆင့်ဖြစ်တဲ့စတုတ္ထရမှာဆိုရင်တော့ကဗျာပုံမြင်ကိုဖတ်ပြီးခန်းစားမှုအတွေ့အကြုံမတူညီပုံကိုသိရှိလာခြင်းဖတ်စာပုံမြင်အထုပ်ပတိသင်ခန်းစာများကိုအတန်အနည်းမြင်မှန်ကန်စွာဖတ်ရှုတတ်ခြင်းကဗျာပုံမြင်သင်ခန်းစာများကိုအတန်တိတ်ရွတ်ဖတ်ခြင်းစေကူအတွင်းနှင့်ပုံဖော်သောစာများစာကြောင်းတွင်ဖော်ပြမထားသောစာကြောင်းများကိုတွေးတောဖတ်ရှုနိုင်ခြင်းဇာတ်ဆောင်တွင်စိတ်ခံစားချက်များကိုဖတ်ရှုခြင်းစတဲ့ level တွေကိုထည့်သွင်းတာဖြစ်ပါတယ်ဒီကျွမ်းကျင်မှု level မှာဆိုရင်ခံစားမှု level စာနာနားလည်တတ်မှုတိထည့်သွင်းထားတာကိုဆရာကြီးဆရာမကြီးတို့မြင်တွေ့နိုင်မှာဖြစ်ပါတယ်ပစ္စမရမဆိုရင်တော့ကဗျာစကားပြေပုံမြင်များကိုအတန်တက်ရွတ်ဖတ်ခြင်းဖြင့်နားလည်လာနိုင်ခြင်းဝတ္ထုနှင့်ပုံမြင်တို့ရဲ့ရေးသားတင်ပြပုံနဲ့အကွဲပြားခြားနားမှုတွေကိုသိရှိလာခြင်းတန်တူကြောင်းကွယ်စကားလုံးများကိုသိရှိနားလည်ခြင်းတို့ပါဝင်တာဖြစ်ပါတယ်ဒီမှာဆိုရင်တော့လေတန်းဖြစ်တဲ့စတ္တမတန်းနဲ့ဆက်ဆက်ပြီးတော့လည်လာနိုင်မှုထည့်သွင်းတာကိုမြင်တွေ့နိုင်မှာဖြစ်ပါတယ်ဒီခါမှာတော့မူလာတဲ့မြန်မာစာဘာသာရဲ့အရေးသားပိုင်းဆိုင်ရာ level တွေကိုဘယ်လိုသတ်မှတ်ထားလဲဆိုတာကိုဆွေးနွေးသွားမှာဖြစ်ပါတယ်။အရေးသားပိုင်းဆိုင်ရာအနေနဲ့စာရေးသားချင်းပုံစံမျိုးမျိုးနဲ့သက်ဆိုင်တဲ့စွမ်းရည်တွေကိုဆွေးနွေးရမယ်ဆိုရင်ပထမရမ်းမှာဆိုရင်တင်မုံမှာရေးသားထားတဲ့မှတ်စုတွေကိုရေးသားနိုင်ခြင်းမိမိအတွေ့အကြုံတွေကနေတဆင့်အကြောင်းအရာတွေကိုရှာဖွေပြီးတော့ရေးသားခြင်းတို့ကိုသတ်မှတ်နေပဲသတ်မှတ်ထားပါတယ်။ဒုတိယရမ်းမှာဆိုရင်တော့မိသားစုတငယ်ချင်းများရဲ့အမျိုးရေးသားခြင်းတင်ပုံးမှာရေးရတဲ့အရာတွေကိုမှတ်စုမှာရေးသားခြင်းမိမိပတ်ဝန်းကျင်ရှိအရာများစဉ်းစားထားသည့်များကိုလွယ်ကူသောစာကြောင်းများဖြင့်ရေးသားခြင်းမိမိရေးသားထားသောအကြောင်းအရာတွေကိုပြန်လည်ကြည့်ရှုဆက်ဆေးခြင်းဆိုတဲ့ level ကိုသတ်မှတ်ထားတာဖြစ်ပါတယ်တတိယရမ်းမှာတော့သင်ခန်းစာပါကဗျာများနဲ့ပုံမြင်ပါစာကြောင်းတို့များဝါကျများကိုမှန်ကန်စွာရေးသားခြင်း
နမူနာပေးစာပုံစံကိုဖတ်ရှုပြီးပေးစာနဲ့ကိုက်ညီရဲ့ပြန်စာအောင်ရေးသားခြင်းမိမိအတွေ့အခေါ်ဘဝတုဒ္ဒနဲ့ခံစားမှုကိုဖော်ထုတ်ပြီးရောရိုးရှင်းတဲ့မြန်မာစာကြောင်းများကိုရေးသားနိုင်ဖို့နေပယ်သတ်မှတ်ထားတာဖြစ်ပါတယ်မူလနဲ့ထက်ဆင်းဖြစ်တဲ့စုံထာဓမ္မဆိုရင်တော့ရည်ရွယ်ချက်နဲ့အကြောင်းအရာပေါ်မူတည်ပြီးမှန်ကန်စွာရည်သားနိုင်ခြင်းအဖြစ်အပျက်အကြောင်းအရာနဲ့မိမိထင်မြင်ချက်တွေကိုခွဲခြားပြောဆိုရည်သားတတ်ခြင်းသူတစ်ပါးရဲ့ပြောဆိုရည်သားချက်တွေကနေအရေးကြီးတဲ့အကြောင်းအရာတွေကိုကောက်ချက်ချနိုင်ခြင်းနဲ့အချင်းချင်းရည်သားတတ်ခြင်းမိမိအတွင်းနဲ့ခံစားချက်တွေကိုအခြေခံသောအမျိုးမျိုးသောစာများဥပမာအနေနဲ့နေ့စဉ်မှတ်တမ်းကျေးဇူးတင်စွာဖိတ်ကြားစာနဲ့အကြောင်းကြားစာတို့ကိုရည်သားတတ်ခြင်းအတန်းစင်းတဲ့ကိုင်းကြီးရဲ့စာပိုက်တွေကိုမှန်ကန်စွာရေးသားနိုင်ဖို့နေပယ်သတ်မှတ်ထားတာဖြစ်ပါတယ်။ရေးသားပိုင်းဆိုင်ရာနေပယ်သတ်မှတ်မှုအနေနဲ့ပြစ်စမဓမ္မဆိုရင်တော့အဖွဲ့အတွင်ဆွေးနွေးထားတဲ့အကြောင်းအရာတွေကိုခြုံငုံစုဆောင်းရေးသားခြင်းမိမိဒေသအတွင်းမှာရှိတဲ့ပွဲတော်အတွေ့အကြုံတွေကိုတခြားဒေသမှာရှိတဲ့သင်ငယ်ချင်းတွေကိုစာပြီးရေးသားဖော်ပြခြင်း။နမူနာအနေနဲ့ပြောရမယ်ဆိုရင်နေရန်အကစားဆောင်ပြုလုပ်ခြင်းလိုမျိုးကိုဆိုလိုတာဖြစ်ပါတယ်။နောက်ပြီးတော့ရုပ်ပုံကိုကြည့်ပြီးစာပိုင်းများရေးသားခြင်းစာရင်းစာကုန်းခြေကောင်ရေးသားနိုင်ခြင်းမိမိရဲ့ခံစားမှုနဲ့အတွေးစိတ်ကူးတွေကိုရေးသားဖော်ပြခြင်းပုံမြင်အသစ်များကိုဖန်တီးရေးသားခြင်းကာယံတူစကားလုံးတွေကိုရှာဖွေတတ်ပြီးဆက်ဆက်ရေးသားခြင်းဆိုပြီးတော့ရေးသားပိုင်းဆိုင်ရာနေပယ်တွေကိုပထမဆုံးကနေပြစ်စမရန်အထိသတ်မှတ်ထားတာတွေဖြစ်ပါတယ်ရှင်စောစောကကျမဆွေးနွေးခဲ့တာတွေဟာအခြေခံနယ်ပယ်လေးခုအလိုက်သင်္ကန်းစာပါအကြောင်းအရာတွေကိုဘယ်လိုထည့်သွင်းတာလဲဆိုတာကိုဆွေးနွေးသွားတာဖြစ်ပါတယ်။ကျမတို့ရဲ့တင်ယိုးတင်မြန်မာဖတ်စာမှာဆိုရင်အဲ့လိုနယ်ပယ်သတ်မှတ်ချက်တွေအပြင်အတန်းစင်လာရည်ရွယ်ချက်တွေကိုလည်းထားရှိပြီးတော့ဆွေးထားတာဖြစ်ပါတယ်။အခုကျမဆွေးနွေးမှာဆိုရင်ပထမရန်အတွက်ဆွေးနွေးတော့မှာဖြစ်ပါတယ်။ပထမရန်မှာဆိုရင်စကားလုံးတွေဟာအရေးပါပြီးအတုံးဝင်ချောင်းကိုကျောင်းသူကျောင်းသားတို့သတိပြုမိစေဖို့မြန်မာပြည်33လုံးတရနဲ့ဗီဒီယိုတွေကိုသိရှိပြီးမှန်ကန်စွာရွေးဖန်ရေးသားတတ်စေရန်မိမိပတ်ဝန်းကျင်ကျောင်းနဲ့သက်ဆိုင်တဲ့ဝေါ်ဟာရများတိုးပွားလာစေရန်အချင်းချင်းရင်းရင်းနှီးနှီးနားထောင်ခြင်းပြောဆိုခြင်းပြုလုပ်တဲ့ရန်ကဗျာတချင်းတို့ကိုအတန်ပြပြတတ်တာအတန်အနဲ့အမြင်အဖြတ်အတောက်မှန်ကန်စွာပျော်ပျော်ရွှင်ရွှင်ရွတ်ဆိုတဲ့ရန်ကျောင်းသုံးဆောင်ဥပစကားလုံးများရင်းနှီးပြီးတော့မြမအတုံးနှုံးများပါဝင်သည့်ပုံမြင်များကိုဖတ်တရန်ဆိုပြီးတော့ပထမရန်အတွက်ရည်ရွယ်ပြီးတော့သတ်မှတ်ထားတာရှိပါတယ်ဒီရည်ရွယ်သတ်မှတ်ချက်လေးနဲ့အတူသင်ခန်းစာပါအကြောင်းအရာတွေနဲ့နေပယ်ဆက်ဆက်မှုတွေဘယ်လိုမျိုးလုပ်ထားတယ်ဆိုတာကိုဆရာဆရာမတို့ကနေဖတ်စာအုပ်ထဲမှာလေ့လာနိုင်မှာဖြစ်ပါတယ်ရှင်ဆက်လက်ပြီးတော့ဒုတိယရန်အတွက်ရည်ရွယ်ချက်တွေကိုဆွေးနွေးတော့မှာဖြစ်ပါတယ်ဒုတိယရန်မှာဆိုရင်တော့စကားလုံးများဟာအရေးပါပြီးအတုံးဝင်တဲ့အတွက်ကြောင့်တန်မိုးထားတတ်စေရန်မြန်မာပြည်33လုံးတရနှင့်ဂျီတွေအသက်များကိုသိရှိပြီးမှန်ကန်စွာရွေးဖက်ရေးသားတက်ရန်မိမိပတ်ဝန်းကျင်ကျောင်းနှင့်သက်ဆိုင်သောဝေါ်ဟာရများပုံမှုတိုးပွားလာရန်ပတ်ဝန်းကျင်ရှိအကြောင်းအရာမိမိအတွေ့အခေါ်များကိုယဉ်ကျေးစွာပြောဆိုခြင်းနားထောင်ခြင်းများပြုလုပ်တက်ရန်ကဗျာတချင်းတို့ကိုအတန်ပြပြတတ်တာအတန်အနဲ့အမြင်အဖက်အတောက်မှန်ကန်စွာပျော်ပျော်ရွှင်ရွှင်ရွတ်ဆိုတက်ရန်ကဗျာပုံမြင်နှင့်စာပိုက်တို့များကိုနားထားရွတ်ဖတ်နိုင်ပြီးတော့မိမိထင်မြင်ချက်ကိုပြန်လည်ပြောပြတတ်ရန်မိမိအတွေ့အကြုံဘဝတုဒ္ဒများနဲ့ခံစားမှုတွေကိုဖော်ထုတ်ပြီးအတန်းစင်နဲ့ကိုက်ညီရဲ့စာကြောင်းတို့များကိုရေးသားတတ်စေရန်ဆိုပြီးတော့အတန်းစင်လာရည်ရွယ်ချက်လေးတွေကိုသတ်မှတ်ထားတာဖြစ်ပါတယ်ဒီရည်ရွယ်ချက်ခုနှစ်ချက်နဲ့အတူပထမရန်နဲ့ဒုတိယရန်နဲ့မတူညီတဲ့အစဉ်မြင်မှုတွေသင်္ကန်းစာချိတ်ဆက်မှုတွေကိုဖတ်စာအုပ်ထဲမှာသင်ကြားသင်ယူမှုလုပ်ငန်းစဉ်တွေနဲ့အတူဘယ်လိုမျိုးရေးဆွဲထားလဲဆိုတာကိုဆရာဆရာမတို့တွေ့မြင်နိုင်မှာဖြစ်ပါတယ်အခုဆက်လက်ပြီးတော့တတိယရမ်းမှာဆိုရင်ဘယ်လိုရည်ရွယ်ချက်တွေနဲ့သင်္ကန်းစာတွေဖွဲ့စည်းထားလဲဆိုတာကိုဆွေးနွေးသွားမှာဖြစ်ပါတယ်တတိယရမ်းမှာဆိုရင်တော့စကားလုံးများရဲ့အရေးပါပုံကိုသိရှိပြီးပြောဆိုရေးသားတတ်ရန်ပုတ်ဖြတ်ပုတ်ရသင်္ကေတတွေကိုကောင်းစွာနားလည်အသုံးပြုရေးသားတတ်ရန်ဝါရအသက်များတိုးပွားလာစေရန်အခြားသူတို့၏ပြောဆိုချက်တွေကိုနားလည်ရန်နှင့်မိမိထင်မြင်ချက်အတွေ့အကြုံစိတ်ကူးအတွေ့အကြုံကိုမှန်ကန်စွာပြောဆိုရေးသားတတ်ရန်စာဖတ်တဲ့အခါမှာအသံထွက်အဖက်အဖြတ်အရမှန်ကန်ရန်သင်ခန်းစာကိုပျော်ရွှင်စွာဖတ်ရှုပြီးဖတ်စာပါအကြောင်းအရာကိုနားလည်ကမိခွန်းများဖြေကြားတတ်ရန်
နောက်ဆုံးချက်ကတော့စာဖတ်ခြင်းအကျိုးကျေးဇူးကိုသတိပြုမိရန်ဆိုပြီးတော့ရည်ရထားတာဖြစ်ပါတယ်ဒီရည်ရချက်တွေကြည့်စဉ်အားဖြင့်ဒီတတိယရန်ဟာဆိုရင်မူလရန်အောက်ဆင့်ရဲ့အမြင့်ဆုံးအဆင့်ဖြစ်တယ်လို့မူလရန်ထက်ဆင့်နဲ့လည်းချိတ်ဆက်မှာဖြစ်တဲ့ကြောင့်ဒီတတိယရန်မှာပါဝင်တဲ့သင်ခန်းစာတွေဟာဆိုရင်တရံနဲ့တရံအောင်ချိတ်ဆက်နိုင်မှုအရေးကြီးတဲ့သင်ခန်းစာတွေကိုထည့်သွင်းထားမယ်ဆိုတာဆရာဆရာမတို့သိမြင်နိုင်မှာဖြစ်ပါတယ်တနည်းအားဖြင့်ဒီတတိယရန်ဟာမူလရန်အောက်ဆင့်နဲ့မူလရန်ထက်ဆင့်တွေကိုချိတ်ဆက်ပေးတဲ့အတန်းဖြစ်တဲ့ကြောင့်ဒီထဲမှာပါဝင်တဲ့သင်ခန်းစာအကြောင်းအရာတွေဟာဆိုရင်တဆင့်နဲ့တဆင့်မြင့်တယ်လို့တဆင့်မြင့်တဲ့အတန်းကိုကူးနိုင်မှုအတွက်ပို့ပြီးတော့ကောင်းတဲ့အခွင့်အလမ်းတွေကိုသင်ယူပေးနိုင်မဲ့သင်ခန်းစာတွေနဲ့ဖွဲ့စည်းထားတယ်ဆိုတာကိုဆရာဆရာမတို့မြင်တွေ့နိုင်မယ်လို့ယုံကြည်ပါတယ်မူလရန်ထက်ဆင့်စုထာတန်းရဲ့မြန်မာစာတရားရခြင်းရဲ့ရည်ရချက်ကိုရှင်းလင်းဆွေးနွေးသွားပါမယ်။စုထာတန်းမှာဆိုရင်စကားလုံးများရဲ့အဓိပ္ပာယ်ကိုနားလည်ပြီးအချင်းချင်းပြောဆိုဆွေးနွေးရတာတက်ရန်ပြောဟန်နေရင်ဟန်ကိုမမှန်ကန်ကန်ခွဲခြားသုံးနှုန်တက်ရန်ဝေါ်ဟာရအသည့်များတိုးပွားလာစေရန်အခြားသူတို့၏ပြောကြားချက်များကိုနားထောင်ပြီးဆိုလိုရင်းကိုနားလည်၍ကြောင်းကျိုးဆက်ဆက်စဉ်းစားကြွေးခေါ်တက်ရန်သင်ခန်းစာရည်ရွယ်ချက်အလိုက်အတွေ့အကြုံရှင်းလင်းချက်စိတ်ကူးအတွေ့ထင်မြင်ချက်တို့ကိုပုံဖော်ပြောဆိုရေးသားတည်းရန်စာဖတ်ရာတွင်အသံထွက်နှင့်အဖြစ်အရမှန်ကန်ရန်သင်ခန်းစာတွင်ပါဝင်သောဝါကျနှင့်စာပိုက်များကိုမှန်ကန်စွာနားလည်ပြီးမိမိထင်မြင်ချက်ကိုစနစ်တကျပြန်လည်ပြောဆိုရေးသားတည်းရန်နောက်ဆုံးချက်ကတော့စာဖတ်ခြင်းအလေးချိန်ကောင်းများရရှိစေရန်စတဲ့ရည်ရွယ်ချက်များနဲ့ပိုင်းခြားသတ်မှတ်ထားပါသည်ဆောဆောကကျွန်မပြောခဲ့သလိုပဲစတုထရန်နဲ့တတိယရန်မှာဒီရွယ်ချက်တွေအပေါ်မူတည်ပြီးသင်ခန်းစာတွေကိုချိတ်ဆက်ထည့်သွင်းထားရဆိုတာဆရာဆရာမတို့အနေနဲ့မြင်တွေ့ကြရမှာဖြစ်ပါတယ်ဆက်လက်ပြီးမူလရန်ထပ်ဆင့်ဖြစ်တဲ့ပစ္စမရန်အတွက်မြမစာဘာသာရေးရဲ့တင်ကြားရခြင်းရွယ်ချက်တွေကိုရှင်းလင်းဆွေးနွေးသွားမှာဖြစ်ပါတယ်ပစ္စမရမဆိုရင်နံပါတ်1အနေနဲ့ဘာသာစကားစွမ်းရည်လျှက်ပုံမူဖွံ့ဖြိုးတိုးတက်လာစေရန်သင်ခန်းစာပါအကြောင်းအရာတွေနဲ့ပတ်ဝန်းကျင်ရှိသက်ရှိသက်မဲ့အကြောင်းအရာတွေကိုဆက်ဆက်ပြောဆိုတည်ခုံရေးသားတတ်စေရန်သင်ခန်းစာကနေရရှိတဲ့ဘုဒ္ဓတာတွေကိုလက်တွေ့ဘဝမှာပြန်လည်အသုံးချတတ်စေရန်ရရှိသောဘုဒ္ဓတာရတ္တာလူမှုဘဝဘဝသင်ခန်းစာအကြောင်းအရာတွေကိုကြောင်းကျိုးဆက်ဆက်ဝေဖန်ပိုင်းခြားတတ်ရန်ရည်ရွယ်ချက်အလိုက်အကြောင်းအရာတို့ကိုစုဆောင်တက်ရန်နှင့်အရေးပါတဲ့အချက်လက်တွေကိုအနှစ်ချုပ်တင်ပြတက်ရန်စာဖတ်ခြင်းအလေးချင်းမှတဆင့်စာကောင်းပေကောင်းတွေကိုချစ်ခင်မြတ်လို့တက်ရန်နောက်ဆုံးချက်ကတော့မြမယဉ်ကျေးမှုကိုထိန်းသိမ်းတက်ခြင်းနဲ့နိုင်ငံကိုတန်မှုထားခြင်းဆိုတဲ့ရည်ရွယ်ချက်တွေကိုချမှတ်ထားတာဖြစ်ပါတယ်အခုကျွန်မဆွေးနွေးသွားတဲ့ပထမတန်းကနေပစ္စမတန်းအထိအတန်းစဉ်လိုက်ရည်ရွယ်ချက်သတ်မှတ်ပုံတွေကိုကြည့်ခြင်းအပြင်သင်ခန်းစာမှာပါဝင်တဲ့အကြောင်းအရာတွေဟာတည်းနဲ့တည်းတက်ဆင့်ထက်တက်ဆင့်မြင့်ပြီးတော့ဘလို့အကြောင်းအရာတွေနဲ့ချိတ်ဆက်ထားတယ်ဥပမာအခြေခံမှာဆိုရင်ဘလို့သင်ခန်းစာတွေအနာကျမှာဆိုရင်ဘလို့သင်ခန်းစာတွေနဲ့အတန်းစဉ်လိုက်ချိတ်ဆက်ထားတယ်အရုပ်ဘက်မှာဆိုရင်ပထမတန်းကနေတတိယတန်းအထိအရုပ်ဘက်သင်ခန်းစာကိုဘလို့ပုံဖော်ထားတယ်မူလရန်ထက်ဆင့်ဖြစ်တဲ့စတုထရန်နဲ့ပစ္စမရန်မှာဆိုရင်တော့မူလရန်ထက်ဆင့်ဖြစ်လာတဲ့အတွက်အယောဘတ်နဲ့အရေးသားပိုင်းဆိုင်ရာမှာဘလို့သင်ခန်းစာတွေနဲ့ချိတ်ဆက်ထားတယ်လေအဲ့လိုချိတ်ဆက်ပုံတွေကိုဆရာဆရာမတို့အနေနဲ့မြင်တွေ့ကြရမှာဖြစ်ပါတယ်ဒီအတန်းစဉ်လာရည်ရွယ်ချက်တွေကိုကြည့်ခြင်းအပြင်ကျောင်းသားကျောင်းသူတွေဟာမြန်မာဘာသာစကားကိုအလွယ်တကူနဲ့စိတ်ပါဝင်စားစွာသင်ယူနိုင်မယ်ဆိုတာကိုဆရာဆရာမအားလုံးအတိဖြစ်မယ်လို့ယုံကြည်ပါတယ်ရှင်ဘူးရှင်းလင်းဆွေးနွေးသွားတဲ့အကြောင်းအရာတွေမှာပါဝင်တဲ့အကြောင်းအရာတွေကိုခြုံငုံကြည့်ခြင်းအပြင်မူလရန်မြန်မာစာဘာသာရဲ့သင်ကြားရခြင်းရဲ့သင်ယူပွင့်ဆိုင်ရာအကြောင်းအရာတွေကိုဘယ်လိုချိတ်ဆက်ထားသလဲဘယ်လိုပုံပေါ်ထားသလဲဆိုတာကိုဆရာကြီးဆရာမကြီးများအနေနဲ့လက်တွေ့မြင်တွေ့ကြရမှာဖြစ်ပါတယ်အဲဒါကြောင့်စာပေသင်ကြားတဲ့အခါသင်ယူပွင့်ဆိုင်ရာတွေကိုလေ့လာကြည့်ခြင်းအပြင်အတန်းအစဉ်အရွယ်နဲ့ပတ်သက်ပြီးဘယ်လိုမျိုးပုံဖော်သင်ကြားကြရမယ်ဆိုတာကိုဆရာကြီးဆရာမကြီးတို့အနေနဲ့လေ့လာဆန်းစစ်ကြရမှာဖြစ်ပါတယ်အ
အခုရှင်လင်းစွေနွေးပွဲကိုနားထောင်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်။